မင်္ဂလာပါခင်ဗျာအခုချိန်ကစပြီး2024ခုနှစ်နိုဝင်ဘာလ5ရက်နေ့မနက်ခင်းမှတင်ပြပေးမယ့် Radio NUG ပြည်တွင်းသတင်းများကိုကျွန်တော်မင်းယူကဖတ်ကြားတင်ပြပေးသွားမှာဖြစ်ပါတယ်ခင်ဗျာပထမဆုံးသတင်းအနေဖြင့်အမျိုးသမီးလူငယ်နှင့်ကလေးသူငယ်ရေးရာဝန်ကြီးဌာန၏လှုပ်ဆောင်ချက်များကိုဒုဝန်ကြီးဒေါ်ဤတင်စာမောင်ရှင်းလင်းပြောကြားမယ်ဆိုတဲ့သတင်းကိုတင်ပြပေးပါမယ်မျိုးသားညီညွတ်ရေးအစိုးရမျိုးသမီးလူငယ်နှင့်ကလေးသူငယ်ရေးရာဝန်ကြီးဌာန၏လှုပ်ဆောင်ချက်များနှင့်ဆက်လင်းပြီးဒုဝန်ကြီးဒေါ်ဤတင်စာမောင်၏ရှင်းလင်းပြောကြားမှုကိုနိုဝင်ဘာ5ရက်နေ့ညပိုင်းမှာခေတ်သစ် PVTV နှင့်သတင်းဌာနအများစုကနေထုတ်လွှင့်ပြသမယ်လို့သိရပါတယ်။အမျိုးသမီးလူငယ်နှင့်ကလေးသူငယ်ရေးရာဝန်ကြီးဌာနလှုပ်ဆောင်မှုများအနေဖြင့်ပြည်သူအခြားမှသိကျင်နေတဲ့အမှုတချို့နဲ့ပတ်သက်ပြီးအမှုအခြေအနေများကိုလည်းဒုဝန်ကြီးကရှင်းလင်းပြောကြားသွားမယ်လို့ဆိုထားပါတယ်ခင်ဗျာ။ဒုတိယသတင်းအနေဖြင့်လောင်လုံးမြို့အဝင်အုံသီးပုံဆိုင်ပုတ်တွင်ပြည်သူအာဏာအမှတ်တစိုက်တင်ဂေတာများရေးဆွဲဆန္ဒပြတဲ့သတင်းကိုတင်ပြပေးပါမယ်။နိုဝင်ဘာ4ရက်နေ့နေ့လယ်ကလောင်လုံးမြို့အဝင်အုံသီးပုံဆိုင်ပုတ်တွင် People Power ပြည်သူအာဏာလက်သီးစုပ်တင်ဂေတာများရေးဆွဲ၍စစ်အာဏာရှင်ဆန့်ကျင်ရေးဆန္ဒပြခဲ့ကြကြောင်း DDMSC မှသတင်းထုတ်ပြန်ပါတယ်။စစ်အာဏာရှင်စနစ်လက်အောက်ကလွတ်မြောက်ရေးအတွက်ပြည်သူလူထုပိုင်ဆိုင်သည့်နိုင်ငံရေးအာဏာကိုတည်ဆောက်ပြီးနိုင်ငံရေးအရာအန်တုဆန့်ကျင်ကြရန်အတိပေးလိုသည့်ရည်ရွယ်ချက်ဖြင့်ပြုလုပ်ခြင်းဖြစ်ကြောင်းဖော်ပြထားပါတယ်ခင်ဗျာ။ဆလဘီမြန်မာနိုင်ငံရှိအမျိုးသမီးများဟာအကြမ်းဖက်ဆဲအုပ်စု၏နီလန်းမျိုးစုံဖြင့်လူအခွင့်ရေးချိုးဖောက်မှုများကိုခံစားနေကြရသည့်အပြင်လိင်ပိုင်းဆိုင်ရာအကြမ်းဖက်မှုများကိုလည်းရင်ဆိုင်နေကြရတဲ့သတင်းကိုတင်ပြပေးပါမယ်။နိုင်ငံရေးအကျဉ်းသားများကူညီစောင့်ရှောက်ရေးအသင်း၏မှတ်တမ်းနှင့်သုတေသနဌာနမှစောင့်ကြည့်လေ့လာမှုအရစည်ရေးပရိပခအတွင်းမြန်မာနိုင်ငံရှိအမျိုးသမီးများသည်အကြမ်းဖက်ဆဲအုပ်စု၏နီလန်းမျိုးစုံဖြင့်လူအခွင့်ရေးချိုးဖောက်မှုများကိုခံစားနေကြရသည့်အပြင်လိင်ပိုင်းဆိုင်ရာအကြမ်းဖက်မှုများကိုလည်းရင်ဆိုင်နေကြရတယ်လို့ဖော်ပြပါရယ်2024ခုနှစ်ဩဂုတ်လကတည်းကစကိုင်းတိုင်းအင်းတော်မြို့မှဖုန်ကြီးကျောင်း၌ဖမ်းဆီးပိတ်လောင်ခံခဲ့ကြရသည့်အမျိုးသမီးတချို့ကိုစစ်သားများကအဓမ္မပြုကျင့်ခဲ့ကြောင်းပြန်လည်လွတ်မြောက်လာသူများ၏အဆိုအရသိရှိရတယ်လို့ဖော်ပြပါရယ်၎င်းအပြင်အော်တိုဘာလ26ရက်နေ့ကလည်းရှမ်းပြည်နယ်ပင်လောင်းမြို့နယ်တွင်အသက်56နှစ်အမျိုးသမီးတဦးကိုစစ်သားများကအဓမ္မပြုကျင့်ခဲ့ကြတယ်လို့သတင်းရရှိပါတယ်ခင်ဗျာ။ယခုနောက်ဆုံးသတင်းအနေဖြင့်တော်လန်အမွေကမ်ပိန်းတားကတ်ပြည့်မီရန်လိုအပ်ချက်ရှိနေသေးတာကြောင့်လက်မှတ်များဝယ်ယူအားပေးရန်တိုက်တွန်းတဲ့သတင်းကိုတင်ပြပေးပါမယ်။တော်လန်အမွေကမ်ပိန်းတားကတ်ပြည့်မီရန်လိုအပ်ချက်ရှိနေသေးတာကြောင့်လက်မှတ်များဝယ်ယူအားပေးရန်တော်လန်အမွေကမ်ပိန်းကတိုက်တွန်းလိုက်ပါတယ်။အော်တိုဘာလ၁ရက်နေ့ကစတင်ရောင်းချခဲ့တဲ့တော်လန်အမွေကမ်ပိန်းလက်မှတ်များရောင်းချနိုင်ခဲ့တဲ့နိုင်ငံတကာမှအယောင်စင်းများကိုဖော်ပြပေးလိုက်ပါတယ်။နိုင်ငံတော်မှဝယ်ယူအားပေးကြတဲ့တော်လန်မိဘပြည်သူများကိုအထူးပင်ကျေးဇူးတင်ရှိပါကြောင်းနဲ့တားကတ်ပြည့်မီရန်လိုအပ်လင်ရှိနေသေးတာကြောင့်ဝယ်ယူအားပေးရန်ကြံရှိနေသောနိုင်ငံအနှံ့ကကျမတို့အားကိုအားထားရသောတော်လန်ပြည်သူများကိုစောင့်မျှော်လျက်ရှိပါတယ်။ကမ်ပိန်းကာလတလကျော်လာပြီဖြစ်တာကြောင့်ပါဝင်အားပြည့်ပေးနိုင်ကြပါရန်ထပ်မံတိုက်တွန်းနှိုးဆော်အပ်ပါတယ်လို့ဖော်ပြပါတယ်။တော်လန်အမွေကမ်ပိန်းမှလက်မှတ်တစောင်ဝယ်ယူရုံနဲ့မိသားစုအမွေဗရမများတစင်စာကိုပိုင်ဆိုင်နိုင်မဲ့အခွင့်အရေးအပြင်အခြားသောနှစ်သိမ့်စုအဖြစ်စုပေါင်း90ကိုထပ်မံကန်ဆန်းခွင့်ရရှိမှာဖြစ်တယ်လို့ဆိုထားပါတယ်ခင်ဗျာ။အခုတင်ပြခဲ့တဲ့သတင်းတွေကို Radio NUG သတင်းတောက်မင်းတီဟန်မင်းစစ်သွေးနဲ့ Casual တို့ကပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ။